အမားတို့ရနေမယ်ကိုတို့ရလာမယ်လာစာရေးထက်ပို့ပြီးရေးချင်းနေလားညီမတို့ရဲ့ညီညီမတို့ရဲ့သွေးတွေကိုတစ်စက်လောက်မကြည့်ကြတော့ဘူးလားခဲမှာရှိနေတဲ့လူတွေပေါ့တော့အသက်ငယ်တွေခါလာဝင်နေလုံးနေကြတော့မဟုတ်ဘူးလားထွက်လာခဲ့ပြီပါစီတွေမှာပူပေါင်းပေးပါအမားတို့တော့ကြည်သူတွေအကုန်လုံးရှိနေပါတယ်ကျေးဇူးပြုပြီးတော့နှလုံးသားလေးနဲ့နားထောင်ပြီးတော့မှညီမတို့ရဲ့စကားကိုနားထောင်ပေးကြပါညီမလေးညီမတို့ဖဲခံရတဲ့အခါညီမတို့ကူကူပြသွားတဲ့အခါညီမမိပါမှညီမတယောက်တည်းရှိပါတယ်ညီမမိပါညီမရဲ့လာစာပေါ်မှာကူညီပြီးတော့မှနေနေရတဲ့မိသားစုတွေပါညီမမရှိတော့ရင်ညီမမိပါလေလည်းပဲဘဝစာရောက်ရမယ်ဘဝတွေပါဒါပေမဲ့ညီမမိပါနေတာပေါ့ညီမကိုဒီလာဖို့သူတို့ကလည်းပြင်ဆင်ပေးတယ်နားလည်းပေးတယ်ညီမတို့ကလည်းရှိလို့မှမနေချင်လို့ကျေးဇူးပြုပြီးတော့ကူညီပေးကြပါ။ကျေးဇူးတင်ပါတယ်။